အလုံးမဲမင်္ဂလာပါဗောမြမချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်လက်ရှိကမ္ဘာကျော်ဘောလုံးနီးပြားတွေထဲမှာတမိကျော်လေးတွေများစွာရှိကြပါတယ်အဲ့လိုပဲနီးပြားတွေရဲ့တမိတွေအသင်းကကစားသမားတွေနဲ့ရေးစားဖြစ်သွားတဲ့ဆိုတာကိုပရိသတ်တို့ကြားဖို့ကြားမှာပါဟုတ်ပါတယ်ဒီနေ့မှာတော့လက်ရှိကမ္ဘာအကောင်ဆုံးနီးပြားဖြစ်သမတ်ချင်းခံထားရတဲ့မန်စီးတီအသင်းနီးပြားဂွာရီယူလာရဲ့တမိတွေနဲ့စပါတင်
ကျွန်တော်တို့ရဲ့ကံဝင်မှာတွင်ကိုတကိုးမှသူယူနိုင်ခြင်းမရှိခဲ့တာဖြစ်ပါတယ်။မန်စီးတီးနည်းပြကြီးဂွာရီယူလာမှာတာသမီ300ယောက်ရှိပြီးတော့တာယောက်ကြလေတစ်ယောက်နဲ့သမီးမိန်းကလေး2ယောက်အနက်မှာမှာအသက် 20အရွယ်မာရီယာဂွာရီယူလာကဒုတိယမြောက်ဖြစ်ပါတယ်။မာရီယာဂွာရီယူလာကတော့လက်ရှိလန်ဒန်နိုင်ငံမှာကျောင်းတက်နေခဲ့တာဖြစ်ပြီးတော့ Daily Aline, Maria Ri, the Ringuro, Lenanga, the Rindamari got Tia can make it up here. Lenamu at Nemezo, Cloud Nine Bama, Bukas, Tiny, and Nancy Palenita Bongoro, Amelia Tapong Jayu Nangi up here party. Majadi Migama, a twin young lady, just a means of being cable ma. Baseball auto sound tare, Daily Aline, a Tuya hoodie with sent tare, Maria Ri at the Ringaro, Lubio and Yazong Pine Geraba. Nemi and Dreduri at Soya, Daily Aline, Maria Ruha, Benama, Baduma, Machida at Dime. ပါကုံးမကယူမဆိုင်ပဲနဲ့လလလလက်ဖန်နန်းနေကြတာဖြစ်တယ်လို့ပြောကြပါရယ်တခြားသောမျက်မြင်တွေ့ခဲ့သူတွေကလည်းသူတို့ရဲ့စိတ်ထဲမှာဘသူပဲမြင်မြင်ဂယူမဆိုင်ဘူးလို့များထင်နေကြတဲ့ပုံပါပဲဘေးနားကလူရပေါင်းများစွာကချက်သွားဖြစ်လာလုံနေကြပြီးတော့ဇပွဲဝိုင်းအားလုံးမှာလည်းဧည့်သည်တွေနဲ့ပြည့်နေတဲ့နေရာတိုင်းအောင်ပဲဒယ်လီအလီနဲ့မာရီယာတို့ဟာမြစ်တောင်တစ်ချက်ပင်မကြီးခဲ့ပါဘူး လူစိမ်းတွေကသူတို့ကိုမြင်ပြီးအာအသင့်နေကြပါတယ်။ဒါပေမဲ့သူတို့ဟာဟန်နီမွန်းထွက်နေကြတဲ့အလားလူလလက်ကျဉ်ကျဉ်နနာနေကြတာပါလို့အဖွဲ့သတင်းစာဖြစ်တဲ့သစမ်ကိုပြောကြားခဲ့တာဖြစ်ပါတယ်။လက်ရှိထွက်ပေါ်လာတဲ့သတင်းတွေကိုတော့ကာယကရှင်အူစလုံကညှင်းဆန်ထားကြပြီးမာရီယာဘက်ကလည်းတငယ်ချင်းလို့ပြောဆိုထားခဲ့ပါတယ်။ဒါပေမဲ့ဒယ်လီအလီရဲ့တငယ်ချင်းဖြစ်သူကတော့ဒယ်လီကအီဇာဟာရူ
ကိုစက်သွားကြမလဲဆိုတာကိုတော့ဘယ်သူသိမှာလဲလို့တစုံတရာအတွေးပေါက်စီမဲ့စကားကိုပြောဆိုလိုက်တာဖြစ်ပါတယ်။ဒါကြောင့်လဲသတင်းစာရီထဲမှာဂျယ်လီအလီကယခုနှစ်ရာသီမန်စီးတီအသင်းနဲ့တွေ့ဆုံခဲ့ရမှာတင်းကိုတကုံးမှမတွေ့နိုင်ခဲ့ပေမဲ့လည်းနီးပြားကြီးကြွားယူလာကြတော့ကိုသွင်းလိုက်ပြီလို့သတင်းတွေကဖော်ပြနေကြတာဖြစ်ပါတယ်။ ジェリーアリアネネマリアネマタイメマルビーメソレミュドミアチュンゲジョニャモレトゥネトゥゲティアフィッパレダベメマチャテミガベジェリーアリネルビーメロハ6日ザレトゥゲムゴピョンケビランクエゲジャラフィッパレベロウェフィジナオソンマロジェリーアリディアアチセットクゴシャプウェトゥシトワラジャセルルルルフィネボンジャビディチネボマタミシェフィドゥニピャジゴアユラディアブロミャトゥイトニムレスワガロカイケシナアティソンフィッパレメ